So general dini baca ni para di Srimad Bhagavatam jang Kanda Jito Akhan Sali para Sakko phitပါတယ်ဒီအခန်းကဗါလဲလို့ဆိုတဲ့အခါကျတော့ကশ্যပမုနီနဲ့ဒီတိတို့ရဲ့ဒီအဖြစ်ပြပေါ့ကশ্যပမုနီကသူကဒီတိဆိုတဲ့အမျိုးသမီးနဲ့သူကအိမ်အောင်ပြုထားပြီးတော့ဒီအမျိုးသမီးကလည်းသူ့ကိုလူလေသေးမရှိပြုစုဆောင်ရှောက်သူနေတယ်သူတို့ရဲ့ယတိပေါ့တော့ပြောကစ္စပမုနီကအဲ့လိုနေနေတဲ့အချိန်မှာဒီတိမှာဒီသူကဒီကစ္စပမုနီကဘယ်တော့တော့မှသူကသူအားထုတ်ခြင်းကြံပြီးနေလဲလို့ဆိုရင်အမျိုးသမီးတယောက်ရှိမှမရှိမှကိုသူမသိဘူးအဲ့ကညနေချမ်းတစ်ခုမှာဒီတိကနေပြီးတော့မှသူ့မှာဒီသားသမီးရကျင်တဲ့စန္ဒဆိုတော့သူဖော်ထုတ်တယ်အဲ့ဒီအခုဒီဇာတ်တော်တယ်မှာအဲ့ဒီခါကျတော့ဒီတိကကစ္စပမုနီကိုသူကအမျိုးသမီးတွေနဲ့ပတ်သက်ပြီးသူကဘယ်လိုပြောပြလဲလို့ဆိုရင်ဒီတိရူအာချယမဟုရအာတမနောယရဒံရှရေယစကာမစယမာနိနီယစယံဆွာဓုရမဒ္ဒစယပုမံစจရတိဝိဂျဝရဟO respectful one, a wife is so helpful that she is called the better half of a man's body because of her sharing all auspicious activities. So, Zani Maya Tayaw haတဲ့လေးစားထိုက်တော့သူလို့ယောက်ျားသူကဒီလိုခေါ်တယ်ခေါ်ပြီးတော့ဇနီးမယားတယောက်ဟာတဲ့ဘလောက်တောင်မှအကူအညီပေးနိုင်လဲလို့ဆိုရင်တဲ့သူ့ကိုယောက်ျားရဲ့ better half ခန္ဓာကိုယ်ရဲ့တဝက်လို့တောင်မှသတ်မှတ်လို့ရတယ်တဲ့။ဘာကြောင့်လဲဆိုရင်သူမဟာမင်္ဂလာရှိသမျှလှုပ်ဆောင်မှုတွေအားလုံးကိုဝေမျှပြီးလှုပ်ပေးနေတဲ့အတွက်ကြောင့်ဖြစ်တယ်။ A man can move without anxiety, entrusting all responsibility to his wife. ယောက်ျားတယောက်ဟာတဲ့တာဝန်ယူတတ်တဲ့မိန်းမတယောက်ကိုယုံကြည်အနံ့ထားပြီးဆိုရင်တဲ့သူဟာဘာမှစိတ်ပူစရာမရှိဘဲနဲ့လှုပ်ရှားသွားလာနိုင်ပါတယ်လို့ဒီမှာပြောတာဖြစ်တယ်။ဆိုတော့ဒီအိမ်တော်ပြုဒီဆိုတဲ့ကိစ္စကကျွန်တော်တို့ကျမ်းစာတွေမှာဒါကိုမပြုရဘူးလို့တားမြစ်ထားတယ်မရှိဘူးသူ့ကိုဒီစွန့်လွတ်ပြီးတော့လုပ်ရတဲ့ကိစ္စတစ်ခုတောင်မှလို့သတ်မှတ်ထားတယ်ဒီဝိဝဟဆိုတာဒီအိမ်တော်ပြုတာပေါ့လူဘဝမှာလုပ်ရမယ့် sanskar 16မျိုးထဲမှာဝိဝဟ sanskar ဆိုတာတစ်ခုပါဝင်ဖြစ်တယ်။ပါဝင်ဖြစ်တဲ့အခါကျတော့ဒီကဘာမှာအများအားဖြင့်ကအိမ်တော်တွေပဲရှိကြတယ်။အိမ်တော်တွေပဲရှိတဲ့အတွက်ကြောင့်ဒီအိမ်တော်တွေတို့ကိုပဲယဟန်တွေဘုန်းကြီးတွေတခြားဒီပရဟိတလုပ်ငန်းတွေဘာတွေညာတွေအားလုံးဟာလည်းတကယ်တမ်းပြောရင်ဒီအိမ်တောင်တွေအပေါ်မှာပဲမူတည်ပြီးသွားနေတာဟုတ်တယ်။အာရှရမ်၄ခုရှိတယ်။ Brahmachari, Grihastha, Vanapastha, Sannyas ဆိုတော့ဒီအာရှရမ်၄ခုထဲမှာ Brahmachari ဆိုတာဒီခုနပြောတဲ့ကျောင်းသားဘဝသူတို့ဟာလည်းအိမ်တော်မရှိဘူး
वानप्रस्थ सोरे अंजिन जाबो दुरो हाले मी को ने यारे संन्यास रे यहांगा ले तो यहां बो सोरे ना पावन जो मी को भी तो आने यारे सो अरी मा दी ना लू अपोजी जी लेगू रे मा ना लू बाउ ये अपाइन छा लेगू रे मा दी इन डाउन देयर सोरे दी अपाइन छा हा तू आलों को सपोर्ट लो ने यारे दुरी होते दुरो मेजॉरिटी ले होते सपोर्ट ले लो ने यारे don't touch your leg no allo yo support တဲ့လုပ်နေရတဲ့ခါကျတော့ဒီပြီးတော့လူတွေအားလုံးကလည်းအိမ်တောင်ပြုတ်မယ်လို့စိတ်ကူးတဲ့သူတွေပဲဟုတ်တယ်အိမ်တောင်နော်ပြုတ်ပြီးသားလူတွေလည်းများတယ်နော်အဲ့တော့ဒါပေမဲ့အိမ်တောင်ပြုတ်တယ်ဆိုတော့ဟိုကတော့အမျိုးမျိုးရှိတယ်လို့ပြောတယ်နော်အိမ်တောင်ပြုတ်တယ်ဆိုတာ arrange marriage ဆိုလည်းရှိတယ်နော်ဒီခိုးပြေးသွားတယ်လည်းရှိတယ်ဒီခိုးပြေးသွားတဲ့ဥစ္စာကိုလည်းနော်ဟိုရင်ဒီကိမန်စာရမခိုးပြေးတယ်ဆိုတာသူဂန္ဓာရဝိဝါဟလို့ခေါ်တယ်ခိုးပြေးတဲ့ကိစ္စဂန္ဓာရဝိဝါဟနော်ဂန္ဓာဝိဝါဟဆိုတာတတိရှိတဲ့ယောက်ျားတစ်ယောက်ကသူလိုချင်တဲ့အမျိုးသမီးတစ်ယောက်ကိုသူမပြေးသွားတာပေါ့ရှင်းရှင်းပြောရင်အားလုံးရဲ့ကြားထဲမှာနော်တတိရှိမပြေးတယ်လို့ခေါ်တာပေါ့ဒါနော်သဘောမတူတဲ့ကိစ္စမှာတတိရှိယူသွားတယ်ထားနိုင်တယ်ဆိုတဲ့ဥစ္စာအဲ့ဒါလည်းဒီ system လည်းဟိုတည်းကရှိတယ်နော်ဘဂဝန်ရှိခရစ်ယာန်ပွင့်တော်မူစဉ်အခါကတည်းကဒီဂန္ဓာရဝိဝါဟဆိုတာရှိတယ်ခိုးပြေးသွားတာဆိုတော့ဒီအိမ်တောင်ပြုတ်ပြီးသွားတဲ့အခါမှာဒီအိမ်တောင်ကျသွားတဲ့ယောက်ျားနဲ့မိန်းမဟာသူတို့တွေဟာတကယ်တမ်းပြောရင်အနာဂတ်လူပေါင်းအဖွဲ့အစည်းကိုတိဆောက်မဲ့လူတွေဖြစ်သွားတယ်နော်အနာဂတ်မှာလူပေါင်းအဖွဲ့အစည်းကိုတိဆောက်မဲ့လူတွေဖြစ်သွားတယ်ဘာလို့လဲဆိုရင်သူတို့ကမွေးလာတဲ့သားသမီးတွေဟာနော်ဒီမိဘကမွေးလာတဲ့သားသမီးတွေကသူတို့ပြုပြင်ပုံသွင်းတယ်လို့နော်ဒီကလေးတွေဟာဖြစ်လာမယ်နော်ကလေးတွေဆိုတာကအတုမြင်အတတ်တင်တဲ့အဖွဲဟုတ်တယ်သူတို့ဖျောင်းလို့ပဲသူတို့ကိုဘယ်လိုပုံသွင်းသူတို့အဲ့ဒီပုံတိုင်းသူနေသွားမဲ့သူဟုတ်တယ်ကလေးတွေဆိုတာဆိုတော့အိမ်ထောင်ပြုတယ်ဆိုတာဟာကြီးစွာသော responsibility ဆိုပြီးကျွန်တော်တို့ကဒါဝေဒကျမ်းစာတွေကသင်ထားပေးတယ်အိမ်ထောင်ပြုတယ်ဆိုတာကလေးကစားစရာကိစ္စမဟုတ်ဘူးနော်လူသားတွေအိမ်ထောင်ပြုတာပေါ့နော်ဟိုခွေးတွေကြောင်တွေအိမ်ထောင်ပြုတယ်ဆိုတာတော့ဒါ is not a big thing ဟုတ်လားခွေးတွေကြောင်တွေအိမ်ထောင်ပြုတယ်အိမ်ထောင်ဆိုတာ sex မဟုတ်ဘူးတကယ်တမ်းပြောရင်နော်အခုတော်များများထင်နေတာကနော်အိမ်ထောင်ဆိုတာနော် sex အတွက်လူတွေအိမ်အောင်ပြုကြတယ်လို့ထင်ကြတာ it's not like that နော်အိမ်အောင်ပြုရဲဆိုတာဟာနော် responsibility ခုနကပြောရအိမ်အောင်တဲ့တယောက်ရဲ့ပခုံးပေါ်မှာရှိနေတောင်ကအကြီးကြီးပဲဒီဘုရားကျောင်းနေစောက်တယ်ဆိုတာဗါလေဘုန်းကြီးတွေကပတ်စံရှာပြီးစောက်ထားတာနော်ဟုတ်လားဘုန်းကြီးတွေသွားပြီးတော့အလုပ်လုပ်ပြီးပတ်စံရှာပြီးစောက်တာမဟုတ်ဘူးဘုန်းကြီးတွေအလှခံပြီးတော့နော်ကမ္ဘာမှာရှိသမျှဘုရားကျောင်းကြီးတွေဖြစ်လာတယ်ဆိုတဲ့ကိစ္စပရိဟိတလုပ်ငန်းတွေဖြစ်လာတယ်ဆိုတဲ့ကိစ္စအလုံးဟာဒီအိမ်တောင်တွေကြောင့်ဖြစ်လာတဲ့ကိစ္စဟုတ်တယ်နော် they earn and they give also သူတို့ရဲ့မိသားစုသူတို့ထားရဲ့အပြင်သူတို့ကပေးလဲပေးတယ်ဆိုတော့အဲ့ဒါကြောင့်နော်အိမ်တောင်တွေကိုနှိမ်ချဆက်ဆံတယ်ဆိုတာဟိုမလုပ်တဲ့အရာဟုတ်တယ်ကိုယ့်ဘက်ကိုအိမ်တောင်မပြူတာဒါကိုယ့်ကိစ္စမဟုတ်လားကိုကနော် तू ကဟိုအိမ်တော်ပြုတ်လို့သူ့ကိုယ်သူညှိတွယ်မယ်ထင်လို့ရှိရင်တော့အိမ်တော်မပြုတ်ပဲနေတာ best ဒါကျွန်တော်တို့ individual သဘောထားပေါ့နော်အိမ်တော်ရေးတလောက်ကောင်းဆိုခင်ဗျားဘာလို့ဘုန်းကြီးဘိုးနေတာလဲလို့မေးကြပါလေအဲ့ဒါဆိုရင်မဟုတ်လားအိမ်တော်ရေးကတလောက်ကောင်းနေဆိုဒါကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ပဲမဟုတ်လားအိမ်တော်ပြုတ်ထားရင်အိမ်တော်တာဝန်ရှိတယ်နော်တခြားတာဝန်တွေသူ့မှာ responsibility တအားများတယ် responsibility တအားများတဲ့အခါကျတော့အိမ်ထောင်တဲ့တယောက်ကဖုံးကြီးထက်ပိုပြီးတော့အဆင့်မြင့်နေမှရမှာသူရဲ့အတွေ့အခေါ်သူရဲ့စဉ်းစားဆင်ခြင်မှုနော်ကျွန်တော်တို့ကျမ်းစာမှာဘာပြောဆိုအိမ်ထောင်တဲ့နော် Grihastha Brahmachari လို့ခေါ်တယ်ကျွန်တော်တို့ကြတော့အိမ်ထောင်တဲ့ဖုံးကြီးတွေတဲ့အဲ့လိုခေါ်တယ်အိမ်ထောင်တဲ့ဖုံးကြီးဘာလို့လဲသူတို့ကအိမ်ထောင်တော့ရှိတယ်ကာမကိစ္စမရှိတဲ့သူတွေဟုတ်တယ်နော်ဒါဝေဒကျမ်းမှာဒါကိုသင်ထားပေးတယ် Grihastha Brahmachari နော်အဲ့တော့ဝေဒကျမ်းကဘာခွင့်ပြုထားလဲလို့ဆိုရင်အိမ်ထောင်ပြုတယ်ဆိုရင်နော် तू ကသားသမီးတော့
နော်သားသမီးမရတဲ့အိမ်တောင်တွေကဟိုနော်ခေါင်းလောင်းမရှိတဲ့နေရာလို့သူကအတန်မရှိဘူးဘာမှမရှိဘူးနော်သူက6ကနေတယ်ပေါ့အဲ့တော့သားသမီးရလာတာဟာကောင်းတယ်နော်သားသမီးမွေးလာတာကောင်းတယ်နော်ဒါပေမဲ့နော်ဒီလူတွေရဲ့မျိုးဆက်ပြန်ပွားတဲ့ system ရှိတယ်ဟုတ်တယ်မလားကျွန်တော်တို့ဟာမျိုးဆက်ပြန်ပွားတဲ့ system ကျွန်တော်တို့မှာရှိတယ်ဒါကိုမျိုးဆက်ပြန်ပွားဖို့ဆိုတာက तू ကဟိုတကယ်တမ်းပြောရင်တော့မျိုးဆက်ပြန်ပွားတဲ့ကိစ္စဟာဒီအင်မတန်မှအန္တရာယ်လည်းများတယ်နော်ဝေဒနာလည်းကြီးတယ်ဒုက္ခလည်းများတယ်ဆိုကြပါစို့အမျိုးသမီးတစ်ယောက်ကကိုယ်ဝန်ဆောင်ရတယ်ဆိုတဲ့ကိစ္စဟာတော်ယုံတန်ယုံကိစ္စမဟုတ်ဘူး तू ကနော်အမေတစ်ယောက်ကခလေးတစ်ယောက်ကိုဘိုက်ထဲမှာ6လလွယ်ပြီးတော့မှနော်မပေါ့မပါနဲ့နော်အထဲမှာခလေးနဲ့ तू နေရတဲ့ဘဝဟာ it's a very very difficult life ဒါကြောင့်အမေတွေကိုကျေးဇူးဆက်လို့မကုန်ဘူးဆိုတာဒါကြောင့်ပြောတာဒါပေမဲ့အဲ့လိုမျိုးဆက်ပြန်ပွားဖို့ဆိုတဲ့အခါမှာဒီလောက်ကြီးဒုက္ခများတဲ့ဥစ္စာကိုဘာလို့ကျွန်တော်တို့ကလောက်ကြတယ်လို့ဆိုရင်သဘာဝတရားရကျွန်တော်တို့လှည့်စားထားတယ်ဘာနဲ့လှည့်စားထားတယ်ဆိုရင်ဒီကာမကိစ္စရဲ့ဆွဲဆောင်မှုအားလည်းတအားပြင်းတယ် तू ကနော်ကာမဂုဏ်အာယုံခံစားမှုရဲ့ဆွဲဆောင်မှုအားတအားပြင်းထန်တယ်အဲ့လိုပြင်းပြင်းထန်ထန်လှုပ်ထားမှနော်အဲ့ဒီအချိန်မှာဖြစ်လာတဲ့ကိစ္စအကုန်လုံးသူတို့ကမေ့သွားတာအဲ့ဒီကာမဂုဏ်အာယုံခံစားမှုတွေမှာနင်မျောသွားတဲ့အခါကျတော့ဖြစ်လာတဲ့အခါမှာခလင်းမွေးရတဲ့ဆိုတဲ့ကိစ္စကလည်းနော်တကယ်ဟိုအသက်နဲ့လဲပြီးမွေးရတဲ့ကိစ္စဟုတ်တယ်လားအခုမှသာစီဇေရီယန်လုပ်တဲ့အခါဘိုက်ခွဲပြီးမွေးတဲ့အခါမှာတော့အခုတော့နည်းနည်းသက်သာတယ်နော်ဒီတဘာဝအတိုင်းမွေးမယ်ဆိုတဲ့ကိစ္စကနော်တောင်းတောင်းမခံနိုင်လောက်အောင်နာကျင်တဲ့ဝေဒနာရှိတယ်အဲ့ထက်မှာနော်ဒါပေမဲ့တဘာဝတရားကြီးရတယ်ဘယ်လိုလုပ်ထားလဲဆိုရင် तू တော့မကြမ်းနာကျင်တဲ့ဝေဒနာရှိတယ်အင်မတန်ဒုက္ခများတယ်ဒါပေမဲ့ခလေးလေးကိုတွေးလိုက်ရတဲ့အခါမှာအဲ့ဒီမေတ္တာစိတ်တွေဖြစ်လာတဲ့ဟော်မုန်းတွေအကုန်လုံးကဓာကြီးတစ်ခုလုံးကိုဘာဖြစ်သွားလဲပြန်မေ့သွားစေတယ်တစ်ခုလုံးနာ it forgets everything ဆိုတော့တဘာဝတရားကြီးအကုန်လုံး तू ဖန်တီးထားတယ်เนาะတဘာဝတရားကြီးအကုန်လုံးဖန်တီးထားတယ်အဲ့တော့အိမ်တော်ပြုမယ်ဆိုတဲ့ဒီဝေဒကျမ်းကတော့ဒီကျွန်တော်တို့ရဲ့ဒီဝေဒကျမ်းမှာလမ်းညွှန်တဲ့ system ကတော့သူကတော်တော်ကိုစနစ်တကျလုပ်ထားတယ်နော်အိမ်တော်ပြုတဲ့ဥစ္စာကိုလည်းသူကစနစ်တကျလုပ်ထားတယ်နော်အိမ်တော်ပြုတယ်ဆိုတာနော်လူနှစ်ယောက်ရဲ့ဂျာမှာခန္ဓာကိုယ်နှစ်ခုပေါင်းစည်းတာမဟုတ်ဘူးသူကနော်လူတွေတော်တော်များထင်တာကဘာလဲဆိုရင်ခန္ဓာကိုယ်နှစ်ခုပေါင်းစည်းသွားတော့တာမဟုတ်ဘူးနော်ဒီယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ဟာနော်သူတို့ရဲ့စိတ်ချင်းအတူတူပေါင်းသွားစိတ်ပေါင်းသွားတာတကယ်တမ်းပြောရင် it is the union of the mind union of the spirit not union of the body နော်ခန္ဓာကိုယ်ပေါင်းစည်းဆိုတာဘယ်လောက်ကြာပေါင်းစည်းလို့လဲကျွန်တော်ပြောတာနော်လူတစ်ယောက်ကနော်အိမ်တောင်တဲ့ဘဝမှာနော်ခန္ဓာကိုယ်ပေါင်းစည်းတယ်ဆိုတာဗါတယ်ဒီ sex အာယုခံစားတာပေါ့နော်ဘယ်လောက်ကြာခံစားလို့လဲတခြားအချိန်မှာနော် 99% က99% အချိန်ရပါလဲနော်ဒီခန္ဓာကိုယ်ပေါင်းစည်းခြင်းမရှိပဲအတူတူနေရတဲ့အချိန်အဲ့ဒီအတူတူနေရတဲ့အချိန်မှာစိတ်ပိုင်းဆိုင်ရာပေါင်းစည်းမှုကိုသူသွားဆိုတော့နော်အိမ်တော်ရှင်တွေအားလုံးကဒီကျမ်းစာတွေရဲ့လမ်းညွှန်မှုသူတို့လိုက်နာသူတို့လေ့လာရမယ်နော်ဒီအိမ်တော်ပြုတ်တော့မဲ့အရွယ်ရောက်လာပြီလို့ဆိုရင်နောက်ဦးကကျွန်တော်ပြော concept ကျွန်တော်တို့ခေါင်းထဲမှာရှိတဲ့ concept က clear ဖြစ်နေရမယ်ငါယောက်ျားဘာတူလဲငါမိန်းမဟာဘာတူလဲငါတို့နှစ်ယောက်ပေါင်းပြီးသွားတဲ့အခါငါတို့ဘဝမှာဘာတွေလုပ်ကြမှာလဲနော်အခုကကျွန်တော်တို့ကိုငယ်ငယ်တွေက training ပေးလာတာကချောတာလှတာဟာတန်ဖိုးရှိတယ်အသားဖြူတာတန်ဖိုးရှိတယ်အရက်မျက်နှာတန်ဖိုးရှိတယ်ကျွန်တော်တို့ငယ်ငယ်တွေက training ပေးလာဒီလို training စိတ်ပိုင်းလူတစ်ယောက်ရဲ့ဖြူစင်တဲ့စိတ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့က consider ကိုမလုပ်ထားတာနော်လူတစ်ယောက်မှာ consider နော်သူများကိုသူဘယ်လိုဆက်ဆံလဲကျွန်တော်တို့လူတစ်ယောက်ကကိုဘဝလက်တွဲဖို့တစ်ယောက်ကိုရွေးတော့မယ်ဆိုရင်နော်မဟာတမဂန္ဒီပါပြောလဲတိုင်းပြည်တစ်ပြည်ရဲ့ဒီတိုင်းပြည်တစ်ပြည်ရဲ့တိတ်ခါဟာဘယ်လောက်ရှိလဲလို့ဆိုရင် तू ကတရိษံတွေကိုဘယ်လိုထားလဲဆိုတဲ့အပေါ်မှာကြည့်ပြီးအဲ့ဒီတိုင်းပြည်ရဲ့တိတ်ခါကိုသိနိုင်တယ်ဒါမဟာတမဂန္ဒီပြောတာနော်တိုင်းပြည်တစ်ပြည်ဟာတိုင်းပြည်မှာရှိတဲ့ခေါင်းဆောင်တွေဟာလူတွေကိုတော့ဂယုဆိုင်တယ်တရိษံတွေကိုတော့ဂယုမဆိုင်ဘူးအဲ့တိုင်းပြည်ရဲ့ခေါင်းဆောင်မှာဖြစ်တဲ့မို့ तू ကဘာလဲအဲ့တရိษံတွေဆိုတော့အဲ့ဒီတိုင်းသူပြည်သားပဲဟုတ်တယ်အဲ့တိုင်းပြည်က
जय श्री सीताराम लक्ष्मण हनुमान जी की जय နောက်ဆိုတော့ဒါကြောင့်မဟာသမားဂန္ဒီကဘာပြောလဲလို့ဆိုရင်တိုင်းပြည်တစ်ပြည်ရဲ့အစိုးရရဲ့တိတ်ခါတိုင်းပြည်တစ်ပြည်ရဲ့တိတ်ခါဆိုတာဘာလဲဆိုရင် तू ကတိရစ္ဆာန်တွေကိုဘယ်လိုဆက်ဆံလဲတိရစ္ဆာန်တွေကို तू ဘယ်လိုထားလဲအဲ့ဒါတိုင်းပြည်တစ်ပြည်ရဲ့တိတ်ခါအဲ့ဒါလည်းကြည့်ရမယ် तू ပြောတာမဟာသမားဂန္ဒီဆိုတော့ကျွန်တော်တို့ရလဲလူသားတယောက်ကိုကျွန်တော်ကဘဝတစ်သက်လုံးကိုလက်တွဲသွားမှာဟုတ်တယ်မလားဟိုအိမ်ထောင်ဆိုတာဒီဝေဒကျမ်းမှာ divorce ဆိုတဲ့စကားလုံးမရှိဘူးကျွန်တော်တို့ဟိန္ဒူဘာသာမှာနော် divorce ကွာရှင်းခြင်းဆိုတဲ့စကားလုံးကိုမရှိတာအစ္စလာမ်မှာရှိတယ်တလတ်ဆိုတဲ့စကားလုံးရှိတယ်နော်ဟိန္ဒူမှာကွာရှင်းခြင်းဆိုတဲ့စကားလုံးမရှိဘူးနော်အိမ်ထောင်ကပြုတ်ပြီးသွားရင် committed ပဲနော် committed ပဲ तू ကညှိနှိုင်းပြီးတော့နေသွားမယ်ဘဝပဲဟုတ်တယ် तू ကအဲ့လိုမျိုးနော်ဆိုတော့ဒီထဲမှာအခုခေတ်မှာတော့ယောက်ျားတွေတအားဆိုးတဲ့အခါကွာရှင်းမှုကိုအိန္ဒိယကလည်းခွင့်ပြုထားပါပြီအခုတော့ဒီလိုမရှိဘူးဆိုတော့ဒါပေမဲ့အခုနကကျွန်တော်ပြောတယ်အိမ်တောင်ပြုတ်တော့မယ်ဆိုတဲ့သူတွေဟာနော်ဒီဘဝတစ်သက်လုံးကိုလူတစ်ယောက်နဲ့သွားမယ်ဆိုသူ့ရဲ့အရေးအချင်းကိုတော့အရင်ဆုံးစစ်ဆေးဖို့လိုတယ်သူ့ရဲ့အရေးအချင်းကိုစစ်ဆေးဖို့လိုတယ်အခုအိမ်တော်တွေပြုမဲ့ယောက်ျားနဲ့မိန်းမတယောက်ကိုတယောက်စစ်ဆေးတဲ့အခါဘလို့စစ်ဆေးလဲလို့ဆိုရင်ကျွန်တော်တို့အခု dating တွေပါတွားကြတယ်မလားအခု dating website တွေတော်တော်လေးနာမည်ကြီးနေ dating ပေါ့နော် dating မှာဘာတွေရေးထားလဲဆိုရင်နော် dating မှာကြည့်နော်အမျိုးသမီးတွေမေးလိုက်အမျိုးသမီးတွေအားလုံးကိုအနောက်တိုင်းကဘလို့တင်ပေးလဲလို့ဆိုရင်ခမရဘလို့ယောက်ျားမျိုးကိုရွေးမလဲလို့ပြောတဲ့အခါကျရင်သူတို့ကဘာပြောမလဲဆိုရင်နော်အမျိုးသမီးတွေအများအပြား 99% ပြောမဲ့စကားဒါကသူတို့ခေါင်းထဲကိုရိုက်ထည့်လိုက်တာဘယ်သူကရိုက်ထည့်လိုက်တယ်အနောက်တိုင်းကရုပ်ရှင်တွေဘာတွေညာတွေရိုက်ထည့်လိုက်တာဘာရိုက်ထည့်လဲဆိုအမျိုးသမီးကြောင့်မေးကြည့်ခမရဘလို့အမျိုးသားမျိုးကိုဘဝမှာလက်တွဲပေါ်ပြီးသုံးနေတယ်ဆိုရင်ကျွန်တော်ဘလောက်ပဲစိတ်ဆိုးဆိုးကျွန်တော်ကိုပြန်ချော့နိုင်ရမယ်သူတို့ပြောမှာဟုတ်လားကျွန်တော်ကိုအလိုလိုက်တဲ့ယောက်ျားဖြစ်ရမယ်နော်ကျွန်တော်စိတ်ထဲအဆိုသူသိနေရမယ်နော်အားလုံးပါပဲကျမရဲ့ကြုံခံရမယ်သူပြောချင်တာဒါပဲNo, so this is not right. ဒါဟာကျွန်တော်တို့အရှိတိုင်း culture မှာမရှိဘူးနော်ဒီဥစ္စာအရှိတိုင်း culture မှာလုံးဝမရှိဘူးဒီကိစ္စဒါကအနောက်တိုင်းကကျွန်တော်တို့ခေါင်းထဲကိုရိုက်ထည့်လိုက်တဲ့အမှတ်ဟုတ်တယ်ဒီကိစ္စနော်အမျိုးသမီးတွေကိုဆင်းပြီးတကားဖွင့်ပေးရမှာတို့နော်သူတို့ဆက်ဆံတာအမျိုးသမီးတို့တကယ်တမ်းပြောရင်တော့ဗာလဲဒီမှာရှီလာပရောပတ်ပြောထားတယ်ကာမအာယုံခံစားမဲ့ပစ္စည်းတစ်ခုပဲသူတို့အတွက်ကကာမအာယုံခံစားလို့မရရင်နောက်တစ်ယောက်နဲ့သူတို့တွဲမှာနော်အဲ့တော့အခုခေတ်မှာယောက်ျားနဲ့မိန်းမမင်္ဂလာဆောင်ကိုလုပ်ပြီးဆိုရင်သူတို့တယောက်နဲ့တယောက်အခုန dating သွားတယ် dating တွေသွားကြတယ် dating တွေသွားကြတဲ့အခါမှာသူတို့ကမေးခွန်းတွေတယောက်ကိုတယောက်အပြန်လာမေးကြတယ်အပြန်လာမေးကြရင်ခမရဘာကြိုက်လဲကျွန်တော်က tennis ရိုက်တာကြိုက်ဟာကျွန်တော်လည်း tennis ရိုက်ဒါဆိုခမရနဲ့ကျွန်တော်တူပြီခမရကဘာကြိုက်လဲကျွန်တော်ကကြက်သားကြိုက်တယ်ခမရကလည်းကြက်သားကြိုက်ကြက်သားကိုဘယ်လိုကြိုက်ကျွန်တော်ကြော်တာကြိုက်တယ် तू ကချက်တာဟာဒါဆိုခမရနဲ့ကျွန်တော်တိတ်မဖြစ်ဘူးခမရကြော်တာကြိုက်တယ်ကျွန်တော်ကြိုက်ကျွန်တော်ကNo, မကြော်တာကြိုက် What is this? What nonsense is this? ဟုတ်လားကျွန်တော်ကြိုက်တာကျွန်တော်ကြိုက်မယ် तू ကြိုက်တာ तू ကြိုက်မယ်ကျွန်တော်တို့နှစ်ယောက်အားလုံးဟာအတူတူနေနိုင်မယ်လူနှစ်ယောက်ကအကြိုက်တူမှပေါင်းလို့ရတာလား What kind of nonsense is that? ဟုတ်လားကျွန်တော်ကဘာဝါဒကျွန်တော်ဓာတ်ပုံရိုက်တာဝါဒနာပါလေ तू ဓာတ်ပုံရိုက်တာအဲ့ဒါဆိုနှစ်ယောက်လုံးလင်မယားဖြစ်လို့ရပြီ Is that what? No, this is what it's going to do the whole life. No. ဒါကအနောက်တိုင်းကကျွန်တော်တို့ခေါင်းထဲထည့်လိုက်တဲ့ concept မဟုတ်ဘူးတကယ်တမ်းပြောမယ်ဆိုရင်လူတစ်ယောက်ရဲ့ quality ဟာသူ့ထက်အခုနပြောတဲ့တိုင်းပြည်တစ်ပြည်ရဲ့ quality ဟာ तू ကတရိษံတွေကိုဘယ်လို treat လုပ်လဲဆိုတဲ့အပေါ်မှာသူ့ကိုသတ်မှတ်တာမလားလူတစ်ယောက်ရဲ့ quality ဟာလဲ तू ဟာသူများတွေကိုဘယ်လိုလုပ်ဂရုစိုက်လဲလုတ်ပေးလဲဆိုတဲ့ဥစ္စာဟာလူတစ်ယောက်ရဲ့ quality ဟုတ်တယ်နော်ဒါလူတစ်ယောက်ရဲ့ quality ကဒါပဲလူတစ်ယောက်ရဲ့ quality ဆိုအခုကမ္ဘာမှာနာမည်ကြီးသွားတယ်ဆိုတဲ့သူတွေအားလုံးနော်အနစ်နာခံတဲ့သူတွေဟာနာမည်ကြီးတဲ့သူတွေပဲအနစ်နာခံခြင်းဟာလူရဲ့ quality ပဲလူတစ်ယောက်ရဲ့စိတ်ဓာတ်မြင့်မားတဲ့သူတစ်ယောက်ရဲ့ quality ဟာသူကအနစ်နာခံတတ်တယ်ငါ့ကိုဒါလုတ်ပေးမှငါဒီလိုလုပ်ပေးမှငါ့ကိုပြန်ချော့မှငါဘာလို့လုပ်မှငါဘလို့တော့ဒါ quality မရှိတဲ့လူတွေပြောတဲ့စကားဟုတ်တယ်ဒါက No this is not a quality means no အခုကျွန်တော်တို့တိုင်းပြည်မှာလေဒေါအောင်ဆန်းစုကြည်လူတွေချစ်ကြဘာကြောင့်လဲအနစ်နာခံခဲ့လို့ချစ်တာမဟာသမားဂန္ဒီလူတွေချစ်ကြတယ်ဘာကြောင့်လဲထောင်ထဲမှာသွားပြီးနေတယ်သူရဲ့ ideology သူကင်ထားတာ
နော်သူ့ British ဆိုတာထောင်ထဲထည့်တယ်ရတယ်ထောင်ထဲမှာသွားနေတယ်အဆန်ကခံတယ်နော်လိုချင်တာများရင်ရေမတော့ပဲနေတယ်နော်တေးရင်တေးပါစေနော်အနစ်နာခံတဲ့သူဘိုးကျောင်းအောင်စားမယ်ကြည့်ဘသူပဲကြည့်ကြည့်နော်ဒီ logi ထဲမှာပေါ့ကျွန်တော်ဘသူပဲကြည့်ကြည့်သူတို့အားလုံးဟာအနစ်နာခံခဲ့အခုနရိန္ဒြမိုဒီနာမည်ကြည့်နေဘာကြောင့်လဲသူတရက်ကို3-4နိုင်ပဲအိတ်တယ်တနေ့လုံးရုံးမှရှိတယ်လှုပ်တယ်သူနော်သူမှပျော်ရွှင်စရာဘာမှမရှိဘူးသူရှောက်လဲတယ်ဆိုတာလည်းမရှိဘူးသူပျော်ရွှင်စရာသူကဘာမှမရှိဘူး he has no personal life he has dedicated his life for the country လူတယောက်ရဲ့ quality ဟာသူများတွေအတွက်ဘယ်လောက်အနစ်နာခံယောက်ျားတယောက်ရဲ့ quality ဟာမိန်းမအတွက်ဘယ်လောက်အနစ်နာခံနိုင်လဲမိန်းမတယောက်ရဲ့ quality ကယောက်ျားအတွက်ဘယ်လောက်အနစ်နာခံနိုင်လဲနော် that is the quality ဆိုတော့အခုနပြောတဲ့အိမ်ထောင်ရေးဆိုတဲ့အိမ်ထောင်တွေရဲ့ဘဝဟာအရေးကြီးတယ်နော်အိမ်ထောင်တွေဆိုတာအစင်ပြေတဲ့အိမ်ထောင်ရေးလည်းရှိမယ်အစင်မပြေတဲ့အိမ်ထောင်ရေးလည်းရှိမယ်နော်ချမ်းသာတဲ့အိမ်ထောင်ရေးလည်းရှိမယ်ဆင်းရဲတဲ့အိမ်ထောင်ရေးလည်းရှိမယ်ဒါပေမဲ့နော်အဲ့ဒီနော်ဒီဆင်းရဲတဲ့ချမ်းသာတဲ့ဆိုတာထက်ဆိုင်နော်ဆင်းရဲတာချမ်းသာတဲ့ဆိုင်လူမှာ quality ဖြစ်လာတဲ့လူတွေဖြစ်လာခဲ့အိမ်ထောင်တစ်ခုကနေမွေးလာတဲ့ကလေးတွေအားလုံးဟာနော်မိဘရဲ့တောင်းကတော့ဘယ်လောက်ကြီးလဲမိဘရဲ့တောင်းကတကယ်ကြီးတယ်သူကမွေးလိုက်ယုံနဲ့မပြီးဘူးပညာတတ်အောင်သင်ပေးလိုက်ယုံနဲ့မပြီးဘူးနော်လူတွေအတွက်အကျိုးရှိမဲ့လူတစ်ယောက်ကိုသူမွေးထုတ်ပေးနိုင်ရမယ်ဒါလူတိုင်းလုံးမှာမဟုတ်ဘူးဆိုပေမဲ့စဉ်းစားဆင်ခြင်နိုင်တဲ့သူတွေအားလုံးကဒီလိုလုံးမှာသူကနော်အဲ့ဒါတော့အိမ်တော်ပြုတ်တဲ့ဆိုတာဒါ sex မဟုတ်ဘူးဒါ it is not about sex no it is nothing to တကယ်အိမ်တော်ကြတဲ့လူတွေမေးကြည့်လေနောက်ပိုင်းမှာ sex ဆိုတာသူတို့အိမ်တော်ရဲ့မှာမရှိသလောက်ဖြစ်သွားတယ်နော်ဒါပေမဲ့ဒီအိမ်တော်တစ်ခုကိုတာယာထားနိုင်ဖို့ဆိုတဲ့ဒီ concept အတွေးခေါ်ကအရေးကြီးတာအိမ်တော်တစ်ခုတာနော်ဒါကြောင့်ဒီမှာဒီတီနော်ကနေမတားကနေပြီးတော့မှကာဆီပမုနီကိုသူကဒါကိုပြောပြတာဒါကိုပြောပြဆိုတာအမျိုးသမီးတယောက်ဟာနော်ဒီအမျိုးသမီးတယောက်ရဲ့ quality ပေါ့အမျိုးသမီးတယောက်ရဲ့ quality အမျိုးသမီးတွေထဲမှာအရေးကြီးဆုံးဟာဘာလဲဆိုသစ္စာရှိတာတဲ့စတိစဒွီလို့ခေါ်တယ်ဟိုဟာကျမ်းစာအရဆိုရင်တော့နော်အိမ်ထောင်ကြပြီးတဲ့ယောက်အမျိုးသမီးတယောက်ဟာဘယ်ယောက်ျားအပေါ်မှာတတ်မဲ့စိတ်မရှိဘူးလို့ဆိုရင်တဲ့နော်သူ့ကိုစတိစဒွီလို့ခေါ်တယ်သူကလုံးဝဖြူစင်တဲ့အမျိုးသမီးဖြစ်သွားတယ်ဘယ်ယောက်ျားပေါ်မှာသူကနော်အခုခေတ်လိုမျိုးဟာဆလမန်ခန်ကချောလိုက်တာ body ကြီးကမိုက်လိုက်တာမှညာအိမ်တောင်ရှိတဲ့အမျိုးသမီးကဒီလိုစကားမပြောဘူးသူက she didn't talk like that နော်တခြားယောက်ျားတွေအားလုံးဟာသူ့အတွက်သားလိုပဲသူကမြင်လာတဲ့အကုန်လုံးကိုနော်သူ့ယောက်ျားကလွဲလို့တခြားဘယ်သူမှသူ့အတွက်ချောတာလည်းမရှိဘူးလှတာလည်းမရှိဘူး body ကောင်းတာလည်းမရှိဘူးမိုက်တာလည်းမရှိတော့ဘူးသူကနော် she is totally dedicated to the husband အဲ့လိုမျိုးသစ္စာရှိတဲ့အမျိုးသမီးဟာတဲ့နော်ဂျာရှိစီတရာမချွန်းအောင်နဝန်ဂျီကီဂျာသူဟာတဲ့ယောက်ျားတွေမှာအင်အားရှိတယ်ပြောတယ်မလားအဲ့လိုအမျိုးသမီးဟာအဲ့လိုသစ္စာရှိပြီလို့ဆိုရင်သူတို့သစ္စာဆိုသမျှအကုန်လုံးကဘာမှဖြစ်နိုင်တယ်လို့ပြောတယ်ဒါအင်မတန် powerful ဖြစ်လာတယ်ဒါသဘောတရားကြီးကပေးထားတဲ့စုပဲနော်ဆိုတော့အိမ်တော်တစ်ခုတိဆောက်တဲ့အခါမှာအိမ်တော်ရေးကိုတိဆောက်တဲ့အခါမှာဗေဒကျမ်းတွေကဒါကြောင့်ကလေးမယူခင်တည်းကဂရဗဒန်စန်စကာဆိုတာကိုသင်ပေးတယ်ကလေးကိုနော် तू ကဒီကလေးယူဖို့အားထုတ်တဲ့အချိန်မှာတဲ့ကျမ်းစာတွေကပြောထားတာကလေးယူဖို့အားထုတ်တဲ့အချိန်မှာနော်အဲ့ဒီယောက်ျားနဲ့မိန်းမရဲ့စိတ်ရဲ့အနေထားပေါ့သူတို့ကဘယ်ဥမာသူတို့ကတအားကာမစိတ်တွေတအားကြီးနေပြီလို့ဆိုရင်မွေးလာတဲ့ကလေးဟာဒေါသကြီးတဲ့ကလေးနော်တဏှာကြီးတဲ့ကလေးဖြစ်လာမယ်နော်မူယူယူနဲ့ကာမဂုဏ်အာယုံခံစားတဲ့ဆိုမွေးလာတဲ့ကလေးဟာတုံးနေနေတဲ့ကလေးဖြစ်လာမယ်ဒါဟိုသိပ္ပံနိကြသူတို့ကျမ်းစာတွေကပြောပြထားတာအဲ့ဒီနော်ကလေးမွေးဖို့အားထုတ်နေတဲ့အချိန်မှာနော်ဒီနော်ယောက်ျားနဲ့မိန်းမပေါင်းစည်းတဲ့အချိန်မှာရှိနေတဲ့အဖေနဲ့အဖေလောင်းအမေလောင်းပေါ့အဖေလောင်းအမေလောင်းရဲ့စိတ်ရဲ့ကြည်လင်မှုဟာမွေးလာတဲ့ကလေးရဲ့စိတ်ပေါ်မှာလာပြီးတော့တက်ရောက်မဲ့ကလေးဖြစ်လာပါတယ်သူ That is so important for that အိမ်အောင်ပြုတဲ့သူတွေအတွက်ကောအိမ်တောင်ကြပြီးတော့ကလေးယူဖို့ကြိုးစားနေသူတွေ it's an important thing
နော်သူကအချိန်လဲရှိတယ်နော်ဒါအသေးစိတ်တော့ကျွန်တော်ပြောတော့ဘယ်အချိန်မှာနော်ည7နာရီဟိုဘက်ဖြစ်ရမယ်တို့နော်အဲ့နှစ်ယောက်လုံးက alert ဖြစ်နေရမယ်တို့အဲ့ဒီအချိန်မှာနော်တကယ်တမ်းဆိုရင်ကျွန်တော် Hare Krishna မှာဆိုတော့ဗါလေဗတိ64ပါပြီးအောင်သူစိတ်ထားရမယ်အဲ့ဒီအချိန်မှာနော်ရက်မှညာလုပ်ပြီးတော့တေချာတန်တန်ရှင်းရှင်းရှိရမယ်နော်အမျိုးသမီးအမျိုးသားနော်အဲ့လိုမျိုးတန်တန်ရှင်းရှိရမယ်စိတ်ကလည်းလုံးဝကြည်လင်နေရမယ်အဲ့ဒီခါမှာ तू ကတကယ်ကောင်းတဲ့သူတယောက်ကို तू ကနော်ခေါ်နိုင်တယ်လို့ပြောတယ် तू ကသူ့ရဲ့ဘဝတွေကိုသူတို့ဘဝတွေကိုခေါ်လာတာဒါ invite လုပ်တာပဲဒါနော်အဲ့ခါမှာအဲ့ဒါပြင်ဆင်လို့အဲ့ဒါကိုဘာလို့ခေါ်လဲဆိုရင် Garbhadhana Sanskar လို့ခေါ်တယ် तू ကနော်လူဘဝမှာလောက်ရမယ်16ခုသော Sanskar ထဲမှာတစ်ခုဖြစ်တယ်ဆိုတော့ဒါစိတ်ဝင်စားစရာကောင်းတယ်ဆိုတော့ဒီအိမ်အောင်ကြပြီးပြီကလေးယူဖို့စူးစမ်းပြီးပြီဆိုတဲ့အခါကျရင်နော်ပရိပတ်ကပဲလေအမျိုးသမီးဟာအမျိုးသားရဲ့ better half နော်အင်္ဂလိပ်လိုစကားပြောလို့ရှိရင်တော့ where is your better half လို့မေးကြတယ်ခင်ဗျားရဲ့ခန္ဓာကိုယ်ရဲ့တခြားတစ်ဝက်ကဘယ်မှာလဲလို့မေးတာဒါနော် where is your better half မိန်းမလို့မေး where is your wife လို့မမေး where is your better half နော်ဆိုတော့ယောက်ျားနဲ့မိန်းမဟာ तू ကအမျိုးသမီးဟာယောက်ျားရဲ့ခန္ဓာကိုယ်တစ်ဝက်ပဲဆိုတော့ဗေဒကျမ်းမှာဘာပေါ်ပြတာလဲဆိုယောက်ျားလှုပ်သမျှကုသိုလ်ကောင်းမှုအားလုံးကိုအမျိုးသမီးကသူ့အတူ automatic တစ်ဝက်ရပြီးသားဟုတ်တယ်လို့သူနော်အမျိုးသမီးရဲ့တာဝန်ကယောက်ျားကိုအလုပ်ကျွေးလို့ယောက်ျားကကုသိုလ်ကောင်းမှုတွေလုပ်တဲ့အခါမှာအမျိုးသမီးကသူ့ automatic အကုန်လုံးရသွားပြီးသားဖြစ်တယ်နော်ဆိုတော့ဒီအိမ်အခုနကကျွန်တော်တို့ရဲ့ကဘာကြီးမှာအိမ်တောင်တဲ့ဟာယာကိုင်းလုံးအများဆုံးရှိတယ်နော်ကဘာကြီးရဲ့အနာဂတ်ကိုပုံဖော်မဲ့သူတွေဟာဒီယောက်ျားနဲ့မိန်းမအဖေလောင်းအမေလောင်းတွေဟုတ်တယ်။သို့မဟုတ်အဖေအမေဟုတ်တယ်။ဒါကဘာကြီးရဲ့အနာဂတ်ကိုပုံဖော်မှာနော်။အခုလူတွေဘယ်သူမှမစင်စားဘူးကျွန်တော်တို့နော်ဒီတိုင်းပြည်တစ်ခုရဲ့အနာဂတ်ကတိုင်းပြည်တစ်ခုရဲ့အနာဂတ်ကဘယ်မှာမူတည်လဲ။မိဘတွေပေါ်မူတည်နေတယ်။နော်ဒီမိဘတွေကတိုင်းပြည်တစ်ခုရဲ့အနာဂတ်ကိုသူတို့တိဆောက်လို့ရတယ်။သူတို့ခလေးကိုသူတို့ဘယ်လိုမြင်ထားလဲ။သူတို့ခလေးကိုသူတို့ဘယ်လိုသင်ပေးသွားမလဲ။အဲဒါကြောင့်လူတယောက်ရဲ့ quality ကျွန်တော်ကစရင်ပြောလူတယောက်ရဲ့ quality ကသူများကိုသူဘယ်လို treat လုပ်လဲနော် this is important နော်ကိုယ့်ရဲ့အကောင်မလေးကိုတော့ဈေးကြီးတဲ့ဟိုမှာနော်ဟို restaurant မှာခေါ်သွားတယ်နော်ဟိုမှာ restaurant ရောက်တဲ့အခါကျတော့ဟိုမှာရှိတဲ့နော်ဒီ boy ကိုတော့နော်စပွဲထိုးကိုတော့ရိုင်းဆက်ဆံတယ်ခွေးကိုလာမှခြေထောက်နဲ့ကင်တယ်ဆိုတော့အဲ့လိုလူမျိုးဟာအိမ်ထောင်မပြုတ်တဲ့လူဘာလို့လဲသူများကိုဘယ်လောက်ပဲ treat လုပ်နေကိုတခါတည်းနော်9သိန်းမိုးအဲ့မှာသွားကျွေးနေတယ်ကို shopping ခေါ်သွားပြီး15သိန်းမိုးဝယ်ပေးနေတယ်ဒါပေမဲ့သူများကိုဘယ်လို treat လုပ်နေလဲသူများနဲ့ဘယ်လိုဆက်ဆံနေလဲဟုတ်လားစင်ရတဲ့လူနဲ့သူဘယ်လိုဆက်ဆံနေလဲချမ်းသာတဲ့လူနဲ့ဘယ်လိုဆက်ဆံနေတရိษံကိုဘယ်လိုဆက်ဆံနေလဲ that is the quality of a person the real quality of the person is that how he treat others နော်အဲ့ဒါကိုကြည့်ပြီးလူတယောက်ကိုကြည့်လို့ရတယ်ဒါဘာလို့လဲဆိုတာမလားနော်တချို့ရှိတယ်အရှိမအတားကောင်းတယ်ဒါပေမဲ့နော်အလုသမားနဲ့ဆက်ဆံတဲ့ခါကြတော့မျက်ရည်ပါကျသွားအောင်ဆက်ဆံတယ်သူတို့နော်ကျွန်တော်တို့နော်ဟိုမှာဘုရားပွင့်တဲ့နေရာသွားတဲ့အခါအမှဆိုင်တစ်ဆိုင်ရှိတယ်အဲ့ဒီဆိုင်မှာနော်ကျွန်တော်တို့ဘုရားရဲ့ဝလဲတော်တွေသွားဝဲတာပေါ့သွားဝဲတဲ့အခါကျတော့နော်ရောက်သွားတယ်ဟာဘာတောက်မလဲအေးတောက်မလားဘာလုံးမလားနေပေါင်းထိုင်စရာပြပါမှာအကုန်လုံးသူကကောင်းတခါတည်း customer ကိုဆက်ဆံတာ yes ဆက်ဆံတာနော်တကယ်အလုပ်တဲ့အလုပ်သမားလာတဲ့အခါကျတော့နော်ဟာဆက်ဆံတာတရိษံတကောင်ကိုဆက်ဆံတဲ့တော့ဆိုးသေးတယ်နော်ဘယ်လိုပြောမလဲနော်ဒီလောက်နာနဲ့ဝတ်ကိုဝတ်လာရသလားဟိုမှာစင်းရဲလုံးလို့ဝတ်တောင်မရှိဘူးနာနဲ့ဝတ်ကိုဝတ်လာရသလားနော်ဟိုမှာထိုင်ဒီထက်ဘာလို့ဝင်လာတယ်ပြောရရွယ်ပါညာhe was treating like hell that guy နော်ဆိုတော့အဲ့ဒါမျိုးလူတွေနဲ့ကျွန်တော်ဆက်ဆံစရာအကြောင်းမရှိဘူးနော်သူ customer တော့လုံးဝ special နော်လာပါတယ်အလုပ်သမားကိုဆက်ဆံတဲ့အခါကျတော့အခုတချို့အိမ်မှာရှိတယ်နော် this is our quality တကယ်တမ်းပြောရင်ကျွန်တော်တို့ဟာနော်ကိုယ့်ထက်နှိမ့်တဲ့သူတွေကိုနဲ့တရိษံကိုဘယ်လိုဆက်ဆံလဲနော်လူတွေကိုဘယ်လိုဆက်ဆံလဲကိုယ့်ထက်နှိမ့်တဲ့သူတွေကိုဘယ်လိုဆက်ဆံလဲအဲ့ဒါဟာလူတယောက်ရဲ့ quality အဲ့တော့အရွေးမမှားဖို့အရေးကြီးတယ်နော်ကျွန်တော်တို့မိတ်ဆွေလုံးမယ်လို့ဆိုတော့ကျွန်တော်တို့ရဲ့ဘဝတွေမှာကျွန်တော်တို့ရဲ့ဒီခုနပြောသလိုပေါ့နော်ဒီ concept ကိုကျွန်တော်တို့အခုအိမ်တောင်ကြားနေတဲ့သူတွေလည်းနော်အချစ်ဆက်သွားမဲ့ခရီးမှာငါတို့ဘယ်လိုသွားကြမလဲဆိုတဲ့ concept ကိုပြောင်းပေးရမယ်နော်ဒီနိုင်ငံခြားမှာတစ်မျိုးကောင်းတာကတော့နော်ဒီအိမ်အလုပ်ကိုအကုန်လုံးနှစ်ယောက်လုံးဝိုင်းလုပ်ကြတယ်ယောက်ျားကမိန်းမယောက်ျားလည်းပကံဆေးတာသူ့တဲ့ရှက်เสียမဟုတ်ဘူးနော်ယောက်ျားကမိန်းမထမင်းချက်ရင်ယောက်ျားပကံဆေးတယ်ယောက်ျားထမင်းချက်ရင်မိန်းမကပကံဆေးတယ်နော်ဆိုတော့
အဲ့ဒီမှာကဒီအလုပ်တွေဆိုတာရှက်စရာမဟုတ်မြန်မာပြည်လို့အရှိတိုင်းလို့ကြတော့ကြားရင် तू ကယောက်ျားတယောက်ပကံဆွေးတော့တငယ်ချင်းတယောက်တွေဟာမင်းဘယ်ဖြစ်သွား तू ကမေးမှာ तू မင်းဘာဖြစ်သွားလဲမင်းပကံစိမ့်နာလားနော်ဘာဖြစ်သွားလဲ तू ကမေးမှာနော်ကျွန်တော်တို့ရဲ့ mindset ကမတူတကယ်မှယောက်ျားနဲ့မိန်းမဆိုတာဘာအလုံးမခွဲစရာမလိုပကံစိမ့်တဲ့လို့ယောက်ျားလုံးလို့မလုပ်မရဘူးနော်ဟိုအိန္ဒိယလို့တိုင်းပြည်မှာအိမ်ဘော်တွေအားလုံးဟာယောက်ျားတွေဖြစ်တယ်အော်စရာပဲကျွန်တော်တို့ကြည့်တဲ့အခါအမျိုးသမီးအိမ်ဖော်မရှိဘူးထမင်းလဲသူတို့ပဲချက်တယ်အဝတ်လဲသူတို့ပဲလျှော်တယ်နော်ဗမာပြည်မှာဆိုရင်အမျိုးသားကအမျိုးသမီးအဝတ်ကိုပဲလျှော်မလဲဟုတ်တယ်မလားနော်ဟိုမှာကအိမ်ဘော်တွေအားလုံးဟာအမျိုးသားတွေပဲဟုတ်တယ်နော်ထမင်းလဲသူတို့ပဲချက်တယ်အမျိုးသမီးအဝတ်လဲအိမ်ရှင်အမျိုးသမီးတွေအဝတ်လဲသူတို့ပဲလျှော်တယ်ကြမ်းတိုက်တယ်အကုန်လုံးတယ်နော်သူတို့ကဘယ်မှာထားလဲကျွန်တော်တို့တထေးအိမ်တော့သွားပြီးတဲဘူးတယ်သူတို့ဘယ်မှာထားလဲဆိုရင်လေကားတက်တဲ့နေရာမှာဟိုလေကားဆင်းနေဆိုရင်လေကားကွေ့ပြီးဆင်းတဲ့နေရာလေးရှိတယ်မလားအဲ့ဒါသူတို့အိတ်တဲ့နေရာပဲလားအထပ်တိုင်းမှာတထေးတွေအိမ်မှာနော်အဲ့ဒီအလုသမားအိတ်တဲ့နေရာအဲ့လေကားကွင်လေးမှာအိတ်တယ်နော် I mean နော်ဒါသူတို့အိတ်တဲ့နေရာမနဲ့ထားပြီးအမှအလုပ်လုပ်ပြီးရင်ပတ်စံရရင်ရွာပြန်ပို့နော် this is how the world is going ဒါအိန္ဒိယမှာပေါ့အဲ့လိုရှိတယ်မြန်မာပြည်မှာတော့အိမ်ဖော်ဆိုတာဒါကြောင့်နော်အခုမြန်မာမှာလည်းကျွန်တော်တို့အိမ်ဖော်တွေဘယ်လို treat လုပ်လဲဗာလဲနော်တကယ်တနာစရာကောင်းတဲ့သူတို့ရဲ့ဘဝတွေနော်ငယ်ငယ်တည်းခေါ်ထားနော်ပြီးရင်ရင်နှွေးဘူးနဲ့လောင်းဘာညာလုပ်နော်ဆိုတော့ဒါတွေဟာအိမ်တောင်တွေအားလုံးဟာငယ်ငယ်တည်းက training ရရမယ့်ကိစ္စဖြစ်တယ်ဒါအိမ်တောင်တွေငယ်ငယ်တည်းဒီ mindset ကို training ရအောင်လို့ဆိုတော့ကျွန်တော်တို့ဘဝတွေမှာကျွန်တော်တို့ကတကယ်တိုးတက်ခြင်းကျွန်တော်တို့မှာပြောင်းရမယ့် mindset ကလေးတွေရှိတယ်နော်ပြောင်းရမယ့် mindset ကလေးတွေရှိတယ်နော်အဲ့ mindset ကိုကျွန်တော်တို့ကဥမာဒါဘယ်သူမှအပြစ်တင်စရာမရှိဘူးကျွန်တော်ဟာမွေးလာတဲ့ကဒီလိုအတိုင်းဝမ်းမှာမွေးလာတဲ့အတွက်ကြောင့်ကျွန်တော်ဒီလိုဖြစ်လာတာဘယ်သူကြောင့်လို့အပြစ်မတင်တာကောင်းတယ်နော်ကျွန်တော်တို့မိဘတွေလည်းမသိလို့မတင်ပေးခဲ့တာဖြစ်မယ်သူတို့ကိုလည်းသူတို့မိဘတွေကမတင်ပေးခဲ့တာသူတို့မှအပြစ်မရှိဘူးလေဒီကိစ္စကဟုတ်လားကျွန်တော်ကဘယ်သူမှအပြစ်တင်စရာဘဝမှာဘယ်သူမှကျွန်တော်အပြစ်တင်စရာမလိုဘူးဟုတ်လားဒီအချိန်ကစပြီးအပေါ်တက်ဖို့ကြိုးစားမယ်ဒီအချိန်ကစပြီးတော့ပြောင်းဖို့ကြိုးစားမယ်ဘယ်သူကြောင့်ဆိုပြီးကျွန်တော်ကဒီကိစ္စကြီးကိုအပြစ်တင်စရာဘာအကြောင်းမှမရှိဘူးနော်မိဘဟာမိဘပဲ तू မတင်ပေးလို့ကျွန်တော်ဒီလိုဖြစ်တယ်ဆိုရင် okay မတင်ပေးလို့ဖြစ်သွားပြဿနာမရှိဘူးဒီနေ့ကစပြီးကျွန်တော်ပြန်တင်မယ်နော်ဒီလမ်းကြောင်းကိုကျွန်တော်သွားရမှာသွားတဲ့အခါကျရင်ကျွန်တော်မှပြောင်းစရာ mindset လေးတွေရှိတယ်နော်ဒီအချက်လေးတွေကိုပြောင်းလိုက်ရင်ကျွန်တော်တို့ဘဝဟာလုံးဝအုတ်တုံဘာဖြစ်သွားမလဲနော်လုံးဝအုတ်တုံမြင့်တဲ့ဘဝကိုရောက်သွားမယ်နော်အဲ့တော့အဲ့ဒီ mindset ပြောင်းတဲ့အခါမှာနော် the way we thought နော်ကျွန်တော်တို့စဉ်းစားတဲ့ပုံစံနော်ကျွန်တော်တို့စဉ်းစားတဲ့ပုံစံကိုပြောင်းပေးရမယ်နော်ကျွန်တော်စဉ်းစားတဲ့ပုံစံဆိုတာတဘောတော့လူတယောက်ကနော် तू အရင်စဉ်းစားတဲ့ပုံစံပေါ့အရင်စဉ်းစားတဲ့ပုံစံဆိုရင်လူတယောက်မှာပတ်ဝန်းကျင်ရဲ့လွှမ်းမိုးမှုကြောင့်သူ့ရဲ့စဉ်းစားတဲ့ပုံစံမှာလွှမ်းမိုးမှုရှိနိုင်တယ်နော်ဟိုလူမျိုးတစ်မျိုးနဲ့ကြီးလာတဲ့လူတယောက်ကသူငယ်ငယ်တည်းကသူ့အိမ်မှာဆိုကြပါစို့နော်ဟိုတထေးတယောက်အိမ်မှာနော်အလုတ်လာလုတ်တဲ့အလုတ်သမားဟာနော်အိန္ဒိယလူမျိုးတယောက်ဖြစ်ပါတော့ဖြစ်တယ်ဆိုပါစို့ကလမတယောက်ကမြန်မာတယောက်ရဲ့အိမ်မှာအလုတ်လာလုတ်တယ်ပေါ့နော်ဆိုတော့အဲ့ဒီအိမ်မှာကြီးလာတဲ့ကလေးတယောက်က तू ကဒီအိန္ဒိယအမျိုးသမီးအိန္ဒိယလူမျိုးကိုတွေ့ရင် तू ကဘာလို့မြင်ပါလဲအလုတ်သမားလို့ပဲမြင်ပါလဲဘာလို့သူ့အိမ်မှာလာပြီး तू ပဲအလုတ်လုပ်နေတာဟုတ်မလားအကားလာပါအောင်ဟိုကလုပ်ပေးပါအောင်နော်မဟုတ်ရင်လည်းကလမကိုပြောလို့အဲ့လိုကြီးလာတဲ့လူတယောက်ဟာသူ့ရဲ့ mindset မှာဘာဖြစ်မလဲဒါပဲရှိနေမှာပဲနော် तू ဒါပဲရှိနေမှာဆိုတော့ဒါအပြစ်တင်စရာမရှိဘူးဘာကြောင့်လဲဆို तू ကအဲ့ဒီအတိုင်းမှာကြီးလာတာဟို तू ကြားခဲ့တဲ့ဥစ္စာဒါပဲကြားခဲ့တယ်ဒါပေမဲ့တကယ်သိလာတဲ့အချိန်ကြရင်တော့ဒါကိုကျွန်တော်တို့ဘာလို့လဲပြောင်းပေးရအောင်အိန္ဒိယနိုင်ငံကိုသွားကြည့်လို့ရှိရင်အိန္ဒိယမှာမလားအိန္ဒိယကလူတွေကနော်ဘသူတွေကိုဥပမာစင်ကာပူသွားကြည့်ပါဆိုစင်ကာပူသွားကြည့်ရင်ဘသူကအလုပ်သမားဖြစ်နေမလဲအဲ့ဒီကဗမာပြည်ကသွားလူကအလုပ်လုပ်နေရတယ်အဲ့ဒီစင်ရောက်ပဲနော်အဲ့ဒီကကျရင်ကျွန်တော်တို့ mindset ကတစ်မျိုးဖြောင်းမှာဟိုကလူတွေက mindset ကဘာပြောမလဲနော်ဟိုယူရီးယားသွားလို့ရှိရင်ယူရီးယားလူတွေကဘယ်လိုဆက်ဆံလဲဒီဖမအဲ့လိုပြောမှာ तू ကဖမလို့ပြောတာနဲ့ဟို तू ကနှိမ်တဲ့စကားပါပြီးအဲ့ထဲမှာနော်ဒီဖမကလာတယ်နော်ဒီဗမာတွေဆိုတဲ့စကားကို तू သုံးမှာအဲ့ဒီခါကျရင်ဆိုတော့ဒါကကျွန်တော်တို့ကြီးပြင်းလာတဲ့အတိုင်းဝိုင်းမှာဖြစ်လာတဲ့ကိစ္စဒါဘယ်သူအပြစ်မှမဟုတ်ဘူးဒီကိစ္စဒါပေမဲ့တကယ်အသက်အရွယ်ရောက်လာပြီဆိုတဲ့အခါကျရင်တော့တကယ်နားလည်လာပြီဆိုတဲ့အခါကျရင်ကျွန်တော်တို့ mindset ကိုကျွန်တော်ဘာလုပ်ရမလဲပြောင်းပေးရမယ်နော် this is what ဒါကြောင့်နော်ဘဝမှာတိုးတက်မှုကိုလိုချင်ကျွန်တော်တို့အမြဲတမ်းအခုကျွန်တော်တို့ဖုန်းကိုသုံးတယ်မလားဖုန်းကိုသုံးရင် software ကဘာဖြစ်သွားလဲ outdate ဖြစ်သွားတယ်
outdate ဖြစ်သွားရင်သူ့ဘာလုပ်ရလဲ update လုပ်ရတယ်မဟုတ်လားအများအား update လုပ်နေမှာဒီဖုန်းကကောင်းကောင်းအလုပ်လုပ်နေ software ကိုအများအား update လုပ်နေရတယ်မလားကျွန်တော်တို့အတွေးခေါ်တွေကိုလည်းဘာလုပ်ရမလဲအများအား update လုပ်နေရမှာသူကဘာကြီးကပြောင်းလဲနေတယ်ကဘာကြီးရဲ့ပြောင်းလဲမှုကိုလိုက်ပြီးကျွန်တော်တို့ကအများအား update လုပ်နေကျွန်တော်တို့ကဟို software အဟောင်းနဲ့ကျွန်တော်သုံးနေရင်ကျွန်တော် function ကောင်းကောင်းမလုပ်တော့ဘူးကျွန်တော်ကဘောမှာ function ကောင်းမလုပ်တော့အဲ့တော့ကျွန်တော်ဘာလဲကျွန်တော် software ကိုကျွန်တော် update လုပ်နေမှာကျွန်တော်တို့ခန္ဓာကိုယ်ရဲ့ software ကဘာလဲကျွန်တော်တို့ thinking ပဲကျွန်တော်တို့စဉ်းစားတဲ့ process ပဲနော်အဲ့တော့ကျွန်တော်တို့စဉ်းစားတဲ့ process ကိုကျွန်တော်တို့ update လုပ်နေရမယ်နော်မိမကိုကျွန်တော်အရင်တော့ဘယ်လိုဆက်ဆံလဲအခုကျွန်တော် update ဖြစ်သွားတဲ့အခါ software update ဖြစ်သွားတဲ့အခါကျရင်ကျွန်တော်ဘယ်လိုဆက်ဆံမလဲဟုတ်လားယောက်ျားကိုကျွန်တော်ဘယ်လိုဆက်ဆံလဲကျွန်တော် update ဖြစ်သွားတဲ့အခါကျွန်တော်ဘယ်လိုဆက်ဆံမလဲလူမျိုးခြားကိုကျွန်တော်အရင်တော့ဘယ်လိုဆက်ဆံခဲ့လဲ update ဖြစ်သွားတဲ့အခါကျွန်တော်ဘယ်လိုမြင်မလဲဘာသာခြားကိုကျွန်တော်အရင်ဘယ်လိုဆက်ဆံလဲ update ဖြစ်ပြီးတဲ့အခါကျွန်တော်ဘယ်လို this is all depends on your mind ဆိုတော့ကျွန်တော်တို့ရဲ့အတွေးခေါ်တွေကျွန်တော်တို့ရဲ့ mindset ကိုအမြဲတမ်း update လုပ်ထားပြီးကို upgrade လုပ်ဖို့အရေးကြီးတယ်ဒါက you have to upgrade your software နော်ကျွန်တော်တို့မှာ software ရှိတယ်လေနော်ကျွန်တော်တို့ software အထက်မှာအလုပ်လုပ်နေတာဟုတ်နော်ခန္ဓာကိုယ်တစ်ခုလုံးကိုဒီ software သွားတဲ့အခါဒီ software ကိုအမြဲတမ်း update လုပ်ပေးဖို့ကအရေးကြီးတယ်ဆိုတော့ we have to always နော်ကောင်းတဲ့အတွေးခေါ်တွေကောင်းတဲ့အကြံဉာဏ်တွေကောင်းတဲ့အမြင်တွေကိုကျွန်တော်တို့အမြဲတမ်းမလုပ်ပြရမလဲ update လုပ်ပေးရမယ်နော်ဘဝမှာစိတ်ချမ်းသာတာပြောင်းလဲမှုတစ်ခုကိုကျွန်တော်သွားခြင်းတယ် so we have to change our mind always ဒါကြောင့်ပြောတာစာဖတ်ဖို့လိုတယ်အဲ့ဒါကိုလုပ်ဖို့အတွက်ဘာလို့လဲဆိုရင် always effort to seek knowledge အမြဲတမ်းအသိပညာကိုရှာဖို့ကျွန်တော်တို့ကြိုးစားရမယ်နော်အသိပညာကိုရှာဖို့ကျွန်တော်တို့အမြဲတမ်းကြိုးစားနော်အသိပညာဆိုတာဘယ်တော့မှကုန်ခန်းသွားတယ်ဆိုတာမရှိဘူးမသေးခင်အထိကျွန်တော်တို့ပညာရှာရမယ်အဲ့ဒီပညာကိုရှာနေရမယ်ပညာရှာတာကိုကျွန်တော်အရသာရှိရမယ်နော် we have to feel better နော်ပညာရှာတယ်ငါပိုသိလာပြီနော်ငါပိုပြီးအတွေးခေါ်ကောင်းလာပြီငါစိတ်တွေပိုပြီးကြည်လင်လာပြီကဘာရုပ်ငါတွေ့တဲ့အခါပိုပြီးချမ်းသာစွာမြင်နိုင်ပြီ we have to always seek this knowledge နော်ဆိုတော့ကျွန်တော်တို့ရဲ့အခုနပြောတဲ့ thoughts နော်ကျွန်တော်တို့ရဲ့ thoughts တွေကိုကျွန်တော်တို့ပြောင်းရမယ်ကျွန်တော်တို့ကအဲ့ဒီဟာတွေကိုပြောင်းဖို့အတွက်ကျွန်တော်တို့ရဲ့ knowledge ကိုကျွန်တော်တို့အမြဲတမ်း update လုပ်နေရမယ်နော် knowledge update ဖြစ်လာရင်ကျွန်တော်အတွေးခေါ်တွေအကုန်လုံး update ဖြစ်လာမယ်ပြီးတော့ကျွန်တော်တို့ရဲ့ကြိုးစားမှုကိုတဆင့်တင်ရမယ်ကျွန်တော်တို့ကနော်ကျွန်တော်တို့အခုလောလောဆယ်ကြိုးစားနေတာအထက်ကိုနည်းနည်းလေးပို့ပြီးကြိုးစားရမယ်နော်ခုံပြီးတော့ကြိုးစားလို့တော့ကျွန်တော်လက်ရမှာမဟုတ်ဘူးဒါပေမဲ့ကြိုးစားမှုကိုကျွန်တော်ကနည်းနည်းလေးပို့ပြီးကြိုးစားလာမယ်ဒီနေ့ထက်ကိုမနက်ဖြန်နည်းနည်းလေးပို့ကြိုးစားမယ်မနက်ဖြန်တက်ကိုတစ်ပတ်ခါနည်းနည်းပို့ကြိုးစားမယ်တစ်နှစ်မှာကျွန်တော်ကအရင်နှစ်ကကြိုးစားတာတဲ့ကျွန်တော်က 10% 20% ပို့ပြီးကြိုးစားလာတဲ့လူတစ်ယောက်ဖြစ်ရမယ် effort နော်ဒီစူးစမ်းလာတဲ့လူတယောက်ကျွန်တော်ဖြစ်ရမယ်ဒါအရေးကြီးတဲ့ကိစ္စနော်ဆိုတော့ဘဝမှာကျွန်တော်တို့ပြောင်းလဲခြင်းတစ်ခုလုံးပြောင်းလဲခြင်းကိုအများအားလုပ်သွားပြောင်းလဲခြင်းဆိုတာ update လုပ်သွားရမှာကျွန်တော်တို့upgrade လုပ်ရမှာအခုကကျွန်တော်တို့ကဘာတော့ upgrade လုပ်လဲအင်ဂျီအသစ်ပေါ်ရင်တော့ web ပြီးပို့လိုက်တယ်ဖုန်းအသစ်ပေါ်ရင်တော့ web ပြီးကင်လိုက်တယ်ဖုန်းရဲ့ software ကိုတော့အများအား update လုပ်နေတယ်ကျွန်တော်ကတော့ဘာဖြစ်လဲဟို old fashion ဖြစ်နေတာကျွန်တော်ကတော့ update မဖြစ်ဘူး so we have to update ourselves ကျွန်တော်တို့ကိုယ့်ကို update လုပ်ရမယ်အဲ့လိုလုပ်တဲ့အခါမှာအခုနကျွန်တော်ပြောသလိုနော် knowledge ရှာရမယ်နော်ပြီးတော့သူများတွေကိုကျွန်တော်ဘယ်လို treat လုပ်လဲဆိုတဲ့ system တစ်ခုလုံးကိုကျွန်တော်ပြောင်းလဲရမယ်ကျွန်တော်စဉ်းစားတယ်ဘယ်လို treat လုပ်လဲကျွန်တော်သူများတွေကိုဘယ်လို treat လုပ်လဲနော်သူများတွေကိုကျွန်တော်ဘယ်လိုမြင်လဲတိရစ္ဆာန်တွေကိုကျွန်တော်ဘယ်လိုမြင်လဲတခြားလူတွေကိုကျွန်တော်ဘယ်လိုမြင်လဲဆိုတော့ကျွန်တော်ရဲ့အမြင်ကိုကျွန်တော်ဘာလုပ်မလဲအမြဲတမ်း update လုပ်ရမယ်ဒါကိုနော် we have to change နော်ဘဝကိုကျွန်တော်တို့ကတဆင့်တက်ချင်တယ်ဆိုရင်ဘဝဆိုတာတကယ်တော့တက်တဲ့ဥစ္စာပဲတက်ဘဝမှာပျော်ရွှင်လာတယ်ဆိုတာဟာဘာလို့လဲအသက်ကြီးလာလို့စိတ်ညစ်လာလို့မဟုတ်ဘူးနော် तू ကဘဝဆိုတာစိတ်ညစ်စရာမဟုတ်ဘဝဆိုတာတကယ်တမ်းပြောရင်အသိဉာဏ် update ဖြစ်နေတဲ့သူတယောက်ဟာဘဝမှာတနေ့ပြီးတနေ့ तू ကနေလို့ကောင်းလာတာ तू ကဘာလို့လဲတော့တနေ့ပြီးတနေ့အသိဉာဏ်ပိုရလာဟာအရင်တော့ငါစဉ်းစားရတယ်လို့ဟုတ်တယ်ဒီနေ့အခုငါစဉ်းစားတာပိုကောင်းသွားပြီပိုပြီးကောင်းလာပြီနော်အကုန်လုံးကောင်းလာတဲ့ခါကျရင် तू ကဘာလုပ်လဲဒီဟာက update ဖြစ် so the way we treat people we have to change the way we treat people နော်ဒါကိုလည်းကျွန်တော်တို့ view စိုက်ပြီးတော့လုပ်ရမယ်နော်အရင်ပုံစံနဲ့ကျွန်တော်ဆက်ဆံလို့မရဘူးနော်ဟိုကြီးသူကိုယိုသေးရွယ်သူကိုလေးစားငယ်သူကိုတနာ
ဒါမြန်မာစကားမှာဟိုးရှစ်ခေတ်ထဲရှိပြီးသားစကားဟုတ်တယ်ဒီဥစ္စာဘယ်ရလာတယ်ရှီမတ်ဘာဂဝတမလည်းဒါရှိပြီးသားဟုတ်တယ်နော်ကိုတက်တစ်ခုခုတာတဲ့လူကိုကယိုသေးရမယ်ကိုနဲ့တူတဲ့လူကိုကလေးလေးစားစားထားရမယ်ကိုထက်ငယ်တဲ့လူကိုနှိမ်ချခြင်းမရှိရဘူးသူ့ကိုတနာရမယ်ဖေးမရမယ်လက်တွဲခေါ်ရမယ်အပေါ်တင်ပေးရမယ်နော် this is our ဆိုတော့အခုနပြောတယ်ကျွန်တော်တို့အခုပြောနေတဲ့ဒီ value တွေကိုဒါကျွန်တော်တို့သားသမီးတွေကိုပေးနိုင်ခဲ့ရင်ကျွန်တော်တို့မိဘတွေကတော်တော်များပါထင်လဲငါကြောင်းပို့လိုက်ပြီးငါတာဝန်ချပြီးမဟုတ်ဘူးတကယ်တမ်းပြောရင်သူတို့ရဲ့ mind ကိုသူတို့ရဲ့အတွေးခေါ်ကိုကျွန်တော်တို့ဘာထည့်ပေးမလဲနော်သူတို့တွေအားလုံးကကလေးတွေဆိုတာကအကုန်လုံးကရှင်းရှင်းလင်းလင်းရောက်လာတဲ့သူတွေဟုတ်တယ်သူတို့တွေကိုငယ်ငယ်မှာဘာတွေထည့်ပေးလိုက်လဲအဲ့ထည့်ပေးတဲ့အတိုင်းသူကပုံစံဖြစ်သွားတာဖျောင်းလို့ပေါ့ပုံသွင်းလိုက်တယ်လို့သူတို့ကပုံစံဖြစ်သွားတာနော်ဆိုတော့အဲ့ဒီထဲမှာအရေးကြီးတာကဘာလို့လဲဆိုတော့အမေဆိုတဲ့သူကပို့ပြီးအရေးကြီးလာတယ်အမေကဘာလို့လဲခလေးနဲ့ထိတွေ့တာများတယ်ဒါကြောင့်ဒီတီမာသားကနေမှဘာပြောလဲလို့ဆိုရင်တကယ်လို့အမျိုးသမီးတယောက်ဟာတာဝန်ယူတတ်တဲ့အမျိုးသမီးတယောက်ဖြစ်ခဲ့မယ်ဆိုရင်တဲ့ယောက်ျားဟာစိတ်ပူစရာမလိုဘဲနဲ့အေးချမ်းချမ်းနဲ့သူ့အလုပ်ကိုသူလုပ်နိုင်မယ်နော်ဒါအမျိုးသမီးတွေအတွက်အင်မတန်ကြီးမားတဲ့သင်ခန်းစာပဲယောက်ျားကိုစိတ်ချမ်းသာအောင်ထားပေးနိုင်ရင်ဒါပေမဲ့ရှီလာပရောပတ်ပြောယောက်ျားကလည်းစိတ်ချမ်းသာအောင်ထားပေးတဲ့အဆင့်တော့သူရှိရမှာလေဟုတ်တယ်မလားယောက်ျားအရက်တောက်ပြီးလာပြီးနေတိုင်းမူရမ်းနေတဲ့ယောက်ျားတော့ဘယ်သူကစိတ်ချမ်းသာအောင်ထားမှာလဲအဲ့ဒီခါကျတော့နော်ယောက်ျားလည်း quality ယောက်ျားတော့ဖြစ်ရမယ်လေကိုစရွေးတဲ့ quality ယောက်ျားကိုတော့ရွေးရမှာဒါပေမဲ့အမျိုးသမီးတစ်ယောက်ကတကယ်လို့ယောက်ျားကိုနော်ဒီယောက်ျားရဲ့ support မရှိဘူးဆိုတော့နော် sorry အမျိုးသမီးရဲ့ support မရှိဘူးဆိုတော့ယောက်ျားတစ်ယောက်ဟာတကယ်အောင်မြင်မှုသူမရနိုင်ဘူးနော်သမရအိုဘားမားဆိုတာတကယ်ကြီးမားတဲ့ဥပမာပဲသမရအိုဘားမားခဏပြောတယ်မီရှယ်ရဲ့ဒီအားပေးမှုမီရှယ်အိုဘားမားရဲ့အားပေးမှုကသူ့ဘဝတစ်ခုလုံးကိုတိုးတက်သွားစေတဲ့အကြောင်းပဲဖြစ်တယ်ဆိုတော့အမျိုးသမီးဟာသူ့ image ပေါ့အခုကျွန်တော်ပြောကျွန်တော်တို့ကိုယ့်ကို update လုပ်ရမယ်ဆိုတာအမျိုးသမီးတယောက်ရဲ့ image ကယောက်ျားကိုသူကနော်အကူအညီပေးရမှာတချို့ကပြောင်းပြန်ထင်တယ်ဘာလို့လဲငါတို့ပဲယောက်ျားကိုစိတ်ချမ်းသာအောင်ထားယောက်ျားငါတို့စိတ်ချမ်းသာထားလို့မရဘူးလားမဟုတ်ဘူးနော်အဲ့လိုမဟုတ်ဘူးယောက်ျားတွေရဲ့ဒီရှင်မဘာဂဝတမဒီစလောကမှာပါလဲဆိုရင်ယောက်ျားတွေရဲ့ကာမမီးကိုတော့ငြိမ်းပေးနိုင်တဲ့သူဟာအမျိုးသမီးပဲဟုတ်တယ်တဲ့ယောက်ျားတွေမှာတောက်လောင်နေတဲ့ကာမမီးကိုငြိမ်းပေးနိုင်တာသူတို့မိန်းမပဲဟုတ်တယ်နော်ဒီမှာဒီစလောကရဲ့အရင်စလောကမှာပါတယ်ဒီကိစ္စနော်ဆိုတော့မိန်းအမျိုးသမီးဆိုတဲ့အနေထားဟာ तू ကနော်အကူညီတယ်ဆိုတာဆုံးရှုံးသွားတာမဟုတ်တဲ့ကြောင့်ယောက်ျားကိုဒါအကူညီပေးတာယောက်ျားကို short ပေးတယ်ဆိုတာဘာလို့တာလဲအကူညီပေးတာသူ့ကိုစိတ်ချမ်းသာအောင်ထားတယ်ဆိုတာသူတို့မိသားစုအတွက်အကူညီပေးတာနော်ဆိုတော့အဲ့လိုမျိုးနှစ်ခုလှုပ်လာလို့ဆိုရင်ပြီးသားသမီးတွေကိုအရေးကြီးဆုံးကအမျိုးသမီးတွေရဲ့ mindset ပေါ့အမျိုးသမီးတွေကသားသမီးတွေကို training လုပ်ရတဲ့အခါကျတော့သူတို့ဘယ်လိုပုံသွင်းမလဲကဘာကြီးတစ်ခုလုံးအဲ့ဒီပုံစံဖြစ်လာမယ်အခုနော် it is so important အခုကနော်တရုတ်ပြည်တို့ဘာလို့ကျွန်တော်ကြည့်တယ်တရုတ်ပြည်မှာဆိုရင်အမျိုးသမီးတွေကတော်တော်ကိုကြမ်းကြမ်းတမ်းတမ်းဖြစ်လာတာကိုတွေ့ရတယ်ဒါတိုင်းပြည်ပြတ်မဲ့လက္ခဏာပဲဒါကနော်အမျိုးသမီးတွေကယောက်ျားတွေကိုထိုးလိုက်နော်ခြေထောက်နဲ့ကန်လိုက်ဘာလိုက်ညာလိုက်နဲ့နော်သူတို့ဆက်ဘသူကိုကဘသူ့ကိုဘယ်လိုဆက်ဆံကျွန်တော်ပြောလူတယောက်ရဲ့ quality ဟာနော်အများကိုသူဘယ်လိုဆက်ဆံတာလဲကိုကြည့်ပြီးရင်သူ့ဒါ quality တတ်မှတ်လို့ရတယ်နော်တရုတ်ပြည်တို့ဘာလို့ကြည့်မယ်ဆိုရင်လုံးဝ respect ဆိုတာမရှိတော့ဘူးသူတို့ပါနော်ပတ်စံကလွဲလို့ဘာမှမရှိတော့တဲ့တိုင်းပြည်ကကဘာကြီးကိုဖျက်ဆီးတော့မှသူကဒီ value မဟုတ်တော့ဘူးလေတရုတ်ပြည်ကဟုတ်လား value မရှိတဲ့တိုင်းပြည်ကနော်ကဘာကြီးကိုဖျက်ဆီးမဲ့အဆင့်ဝင်အောင်ရောက်သွားနိုင်တယ်သူတို့ဘာမှအရေးမကြီးဘူးနော်ကျွန်တော်တို့ကအဲ့ဒါကိုအတူခိုးလို့မရဘူးနော်အိန္ဒိယပြည်ဆိုရင်အခုလဲသူက value ရှိတယ်ဒါပေမဲ့ဟိုမှာလဲနော် culture ကပြောင်းလဲလာနေတယ်နော်မြန်မာပြည်မှာလဲ value ကတော်တော်လေးကျန်သေးတယ်မြန်မာပြည်မှာတော့ value ဟာတော်တော်လေးကျန်သေးတယ်နော်ဒါပေမဲ့ဒီထက်ကောင်းတဲ့ value ကိုကျွန်တော်တို့သားသမီးတွေကိုပေးနိုင်ခဲ့ရင်နော်ပြောလို့မရဘူးလေမြန်မာပြည်ကကမ္ဘာပေါ်မှာနေစရာအကောင်းဆုံးတိုင်းပြည်တစ်ခုဖြစ်လာမလား value ကောင်းလာရင်နော်မြန်မာပြည်ကတကယ်တမ်းပြောရင်နော်အဖက်ဖက်လူတွေရဲ့စိတ်ဓာတ်အင်မတန်မြင့်မားတယ်အလူတန်းတအားလုံးဆုံးအလုံးဆုံးတိုင်းပြည်ဟုတ်တယ်မြန်မာပြည်ကတကယ်တမ်းပြောရင်ကမ္ဘာတစ်ခုလုံးမှာသူများကိုပေးဖို့ရှေ့တန်းကတိုင်းပြည်ဟုတ်တယ်နော်ဆိုတော့မြန်မာပြည်ရဲ့ value ဟာနော်မြန်မာပြည်ရဲ့အဲ့တော့အခုကျွန်တော်ပြောတော့နောက်ထပ်9နှစ်10နှစ်မှာပေါ့နောက်ထပ်9နှစ်10နှစ်မှာနော်ဒီကျွန်တော်တို့ရဲ့ mindset တွေပေါ့နော်
မြတ်စွာဘုရားရဲ့အဆုံးအမတွေဆိုလာတဲ့တကယ်တမ်းဒါပါပဲတကယ်တမ်းပြောရင်နော်မေတ္တာတရားဆိုတဲ့အဆုံးအမရှိတာပဲနော်မြန်မာပြည်ဟာမြတ်စွာဘုရားရဲ့မေတ္တာတရားရဲ့အရေးအာဝါဒအောက်မှာရှိနေလို့ဒီလောက်ကြည့်လူတွေကောင်းနေတာနော်ဆိုတော့အဲ့ဒီဥစ္စာကိုကျွန်တော်တို့ခုနပြောတဲ့နော်ပိုပြီးကောင်းတဲ့ mindset တစ်ခုကိုကျွန်တော်တို့လှုပ်သွားနိုင်လို့သားသမီးတွေကိုဒါတကယ် train လုပ်နိုင်ခဲ့ကျောင်းတွေမှာလည်းသူများတိုင်းပြည်မှာမရှိတဲ့နော်အခုနပြောတဲ့လူတွေကိုကောင်းတဲ့ mindset value education ဆိုတာမျိုးသာမြန်မာပြည်မှာလုပ်နိုင်ခဲ့မြန်မာပြည်နောက်ထပ်10နှစ်မှာပြောလို့မရစင်ကာပူကြော်မယ်ဆိုတာနော်စင်ကာပူကြော်မယ်လို့ကျွန်တော်ပြောမြန်မာပြည်အရင်တော့အရှိတောင်အရှမှာ top ပဲသူကနော်အရှိတောင်အရှမှာသူ top ပဲအကောင်းဆုံးလေမြန်ဝင်ရှိတယ်နော်1960အရင်ကဆိုရင်မြန်မာပြည်က top နေရာတိုင်းမှာတော့အိန္ဒိယပတ်စံတော့ဘယ်လိုပြဗမာပြည်ကတကြက်ရဖို့အိန္ဒိယ2ကြက်ပေးရတယ်ဘယ်လောက်အဲ့တော့မြန်မာပြည်အဆင့်မှာရှိရဆိုတာနော်အိန္ဒိယလူတွေမြန်မာပြည်လာပြီးအလုပ်လုပ်ရတယ်နော်ဒီမှာလာပြီးတကြက်ရရင်သူတို့တိုင်းပြည်ဒီမှာလာပြီး100ရရင်သူတို့တိုင်းပြည်ကို200သူတို့ပို့နိုင်ပြီနော် value ကတဝက်กว่าနေတယ်အခုကြတော့ဗာလဲဗမာပတ်စံ20ပေးမှအိန္ဒိယပတ်စံတကြက်ရတယ်ဘယ်လိုပြောင်းသွားရလဲဆိုတာ how changed it နော်အကုန်ကျသွားတာလေနော်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီခုနပြောတဲ့လူသားဆိုတဲ့ value ကမကျသေးဘူးနော်ကဘာမှာမြန်မာပြည်မှာပတ်စံတန်ဖိုးတော့ကျသွားတယ်ဒါပေမဲ့လူသားဆိုတဲ့ value ဒီမှာမကျသေးဘူးနော်ဟိုကိုဗစ်ဖြစ်တာတော့မှမတွေ့လားကူညီတဲ့သူတွေလုံနေတဲ့သူတွေနော်မိုးကုတ်မှာဆိုရင်တတိတယောက်ကဟိုနေ့ကကျွန်တော်တွေ့ရစံအိတ်ဘလောက်လဲ3500လားနော်အိမ်တောင်တွေရှိသမျှအိမ်တောင်အုပ်စု3500တယောက်ကိုစံအိမ်ကိုစံတအိတ်ပေးဘယ်လောက်ချမ်းသာလဲတော့မသိဘူးနော်ဘယ်လောက်အထဲမှာရရောလဲတော့မသိဘူးနော်စံတွေအကုန်လုံး3500ပေးဒါဘယ်တိုင်းမှာရှိမှာဒါမျိုးနော်တက်မယ်ဆိုရင်နော် how it is possible ဆိုတော့ကျွန်တော်တို့မှာ value ကြံသေးတယ်ဒါပေမဲ့အခုနပြောတဲ့ဒီတက်ကောင်းတဲ့ဥစ္စာကိုကလေးတွေကို train လုပ်တဲ့အခါမှာကျွန်တော်တို့မှာ value မကြဘဲနဲ့လုပ်သွားရင်နော်ကဘာမှာနေခြင်းစရာအကောင်းဆုံးတိုင်းပြည်တစ်ခုဖြစ်မလာဘူးလို့ဘယ်သူမှမပြောနိုင်ဘူးဒါနောက်တစ်10နှစ်မှာ so I think we stop here thank you very much